အားလုံးပဲမင်္ဂလာပါကိုကိုတို့ရေကျမရေးပဖူးတူတာများကိုတင်ဆက်ပေးနေတဲ့စုမြတ်တို့ကျမရေး channel ကနေပြီးပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှာတော့ကျမရေးအသိမြင်တိုးပွားစေဖို့အတွက်စုမြတ်တင်ဆက်ပေးမှာကတော့ကိုယ့်ရဲ့ဆက်ဆံဖော်မိန်းကလေးကိုဘယ်လိုစိတ်ပါထားကြွလာအောင်နှိုးဆွရမလဲဆိုတာကိုကျမရေးအမြင်အရထဲထဲဝင်ဝင်တင်ဆက်ပေးသွားမှာဖြစ်လို့အဆုံးထိလိုက်ပါကြည့်ရှုခန်းစားနားဆင်ပေးကြပါဦးလားရှင်အရှက်ကြောက်ကြီးတဲ့မိန်းကလေးတယောက်ဟာပါဇက်ကထုတ်မပြောပေမဲ့အဲ့ရထဲကကိစ္စကိုကောင်းကောင်းကြီးခန်းစားတတ်ပါတယ်။ကိုကိုတို့ရေကိုချစ်သူမိန်းကလေးကဘလောက်ပဲအရှက်ကြောက်ကြီးနေပါစေ။ကျမရေးလေးကျင့်ခန်းကြီးကိုဆင်နွှဲဖို့အတူနေတဲ့အချိန်မှာသူမကိုစိတ်တွေထားကြွလာအောင်နှိုးဆွပေးနိုင်မယ်ဆိုရင်တော့ကိုကိုတို့သူမစီကပြန်ရမယ်တုံ့ပြန်မှုကအရန်ကိုအံ့ဩစရာကောင်းပြီးမမိတ်နိုင်အောင်ဖြစ်သွားရမှာအသေးချပါပဲရှင်။ကိုကိုတို့ယောက်ျားလေးများကတော့ကျမရေးလေးကျင့်ခန်းကြီးဆင်နွှဲဖို့စိတ်တွေထားကြွလွယ်ပြီမဲ့စုမြတ်တို့မိန်းကလေးတွေကတော့အမြန်ထားကြွစီဖို့အတွက်ကိုကိုတို့ရဲ့ကျွမ်းကျင်မှုနဲ့ကျမရေးလေးကျင့်ခန်းကြီးကိုအစပြောပေးဖို့လိုပါတယ်ရှင်။ဒါကြောင့်ကိုကိုတို့အနေနဲ့စုမြတ်ပြောပြတဲ့ကိုချစ်သူမိန်းကလေးကိုစိတ်ပါလာအောင်နှိုးဆွတဲ့အချက်တွေနဲ့စူးစမ်းကြည့်ကြပါနော်။အစပိုင်းမှာဖြစ်ဖြစ်ချင်းသွေးပူလာအောင်အစပြောပေးပါ။ချက်ချင်းကြီးကျမရေးလေးကျင့်ခန်းကြီးကိုမစလိုက်ပါနဲ့။ကိုကိုတို့ရဲ့တွင်းထဲဝင်စိန်ချင်နေတဲ့စိတ်ကိုထိမ့်ပြီးကိုမိန်းကလေးရဲ့စိတ်ခံစားချက်ကိုဖွင့်ချလာစေဖို့ဆွဲမလျှော့ပဲနီးလဲမှန်မှန်နဲ့စူးစမ်းရပါမယ်နော်။သူမရဲ့လက်မောင်းလေးတွေလေတိုင်လေးတွေဗိုက်သားလေးတွေနဲ့မျက်နှာလေးကိုနေရာမလတ်နမ်းရှိုက်ပေးပါ။နှစ်ရွက်ဖျားလေးတွေနဲ့နားရဲ့အနောက်နားကိုနမ်းပေးပြီးလေတိုင်လေးကိုခပ်ဖွက်ဖွက်ငုံခဲပေးတာကစုမြတ်တို့မိန်းကလေးတွေရဲ့ခံချင်စိတ်ကိုအရန်ထကြွစေတာပေါ့ရှင်။ဗိုက်သားလေးကိုငုံခဲပြီးချိုချိုကြီးကိုစို့ပြီးတဲ့အခါခြုံတွေပိတ်ဖုံးနေတဲ့ဂူကြီးထဲကပိုးမျိုးတစ်ထောင်ကမယိုးမရွထားကနေကြလို့ကျမတို့ဖုတ်ကြီးလဲမို့မောက်ဖူးဖောင်းလာပြီးတွင်းအောင်လာမဲ့မွေးနဂါးကြီးကိုတရေတများများနဲ့နေလို့မရအောင်မျောနေရပြီပေါ့ရှင်အဲ့ဒီအချိန်မှာကိုကိုတို့ကအိုက်တင်ခံပြီးကျမရေးလေးချင်းခန်းကြီးကိုမစတင်ပဲမထိတထိကလိလီထိုးနေရင်တော့ဖြင့်ဖုတ်ကြီးထဲမှာအရန်ရပြီးအောက်ကနေထွန်းထွန်းလူလို့မနေနိုင်အောင်ညှင်းညူနေရမှာဖြစ်ပါတယ်ကိုကိုတို့ရေအဲ့လိုအချိန်မျိုးရောက်လာခဲ့ရင်တော့မညာတာပဲကျမရေးလေးကျင့်ခန်းကြီးကိုခက်ကြမ်းကြမ်းတာစလိုက်ပါတော့ရှင်ဒီအချိန်မှာလေကြီးထိုးရိုးရိုးမဟုတ်ပဲမြင်းစည်းတလို့ကစုံပေါက်ပြီးဖင်တုံကြီးကိုတဖြန်းဖြန်းရိုက်ပြီးတမချိတ်ခံရတာကိုမိန်းကလေးတွေအများစုကအရန်ပဲကြိုက်ကြပါတယ်ရှင်အဲ့ဒီလိုကျမရေးလေးကျင့်ခန်းကြီးကအရန်ကောင်းလို့အတန်တွေနဲ့ပြောမိပြောရအော်မိအော်ရနားတယ်လို့ဘယ်လိုပဲပြောနေပါစေကိုကိုတို့ရဲ့တမချိတ်လေးကျင့်ခန်းကြီးကိုလုံးဝမရက်လိုက်ပဲအဆက်မပြတ်ခက်ကြမ်းကြမ်းတာဆင်နွှဲကြည့်ကြပါတော့နော်ကိုကိုတို့ရေဒီလောက်ဆိုရင်ကိုချစ်တဲ့မိန်းကလေးဆွဲမအောင်ဘယ်လိုနှိုးဆွရမလဲကျမရေးလေးကျင့်ခန်းကြီးကိုဘယ်လိုဆင်နွှဲတင်လဲဆိုတာကိုသိကြပြီထင်ပါတယ်ဟုတ်ကဲ့ပါဒီနေ့စုမြတ်ပြောပြပေးခဲ့တာကတော့ကိုကိုတို့အတွက်ပျော်စရာဒုက္ခအပြည့်ရမယ်ကျမရေးဘ ഹു တုဒလေးတစ်ခုပဲဖြစ်ပါတယ်ရှင်နောက်ရက်တွေမှာလည်းအခုလိုပဲခန္ဓာကိုယ်အတွက်အကျိုးရှိတဲ့ကျမရေးလေးကျင့်ခန်းနဲ့ကျမရေးဗဟုသုတများကိုမျှဝေသွားမှာဖြစ်လို့ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပြီးအားပေးသွားကြပါအောင်လားရှင်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်